ပြီးကြောင်းတွေကိုကြားတိုင်းကိုချင်းစာထားနောက်ပါရတဲ့ပေါ်တာတစ်ချက်ကြည့်ပတ်သက်ခဲ့တဲ့မြချင်းတွေတိုင်းမှာပိုင်းဆိုင်ကိုစိတ်တော့မတက်မီဇလန်ခုပြီးဆုံးတော့မဖြစ်ခဲ့ပါဘူးမင်းပေါ်မှာဆိုမောဟနဲ့တိစိတ်တွေလို့ပြောတဲ့အမောင်သူပိန်းနေလို့ဒီပေါ်မှာရင်းနေသလိုစောက်ကြည့်ရမယ်ရှောင်းဖဲကွာပျောက်စေမှလည်းစောင့်နေတာပဲညတက်တဲ့အချင်းကိုလည်းဖျောက်ပြီးစေပွားစေကဘာချင်းဆိုတာကြောင့်ဒီနားနဲ့မနာပွားနဲ့နာဖြစ်တာဆရာစေးရမှနေကြမှာကြောက်တည်လို့ချင်နာပေးသနာပါမင်းချင်းကတော့စေဝါကမှဒီခနေတဲ့ဒေသများနဲ့ဖြစ်ဆိုသည်ဆိုရေးသားချလေးထားပေးဝင်မတော်စေတောင်းမယ်ပဲမဲလည်းမရှိခဲ့သူရွေးထားသေးတွင်များမိချောင်းကံတွေချာရှောက်ရမယ်လူတိတွေကရှိနေကြခန်းဟောင်းလေးမှာဘုသတိတွေရမိနေမှာရောင်ရက်ဆန်းရင်ဘေးမှာပြန်ကြည့်အရေးကလည်းမရှိပါမှချိုးချင်းထန်ကြီးနေမှာပြန်မလာတော့ဘူးဆိုတဲ့အစီတွေချာရှင်ဘက်ကိုပြနေရလာခြင်းနဲ့မိတဲ့ဝိသိတာ Fake you just my time sign all alone Hey my